မင်္ဂလာပါရှင်နေတဲ့ရန်ကုန်မီယာဟုချန်နယ်လေးကပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးသွားမှာကတော့စုပြည့်စုံသောဇာပေးကမူပိုင်ထုတ်ဝေထားပြီးစညွန်အောင်တင်ကန်ရေးသားပြီးပကြီးကန်ကောင်းရုပ်ပြအပြည့်ရေးဖွဲ့ပေးတာတော့ငရဲစောက်တို့ကြသူမုတ်ဆိုးနဲ့ဒုက္ခဆုံဆုံးငရဲပုံဇလံများစောက်တဲ့ကအဆောင်ဟောင်းကိုစားနေသူများဆိုတဲ့အပိုင်းတွေကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ပရ
ပြောပြပါမယ်ရှင်အစာဟောင်းကိုစားနေသူများဒီနေ့ຫນွေကရခင်နဲ့ຫນွေဦးတူတွေတဲ့ပို့ပို့တွေဟုတ်ကျွန်တော်စိတ်တွင်ထင်နေမိသည်ကျွန်တော်ဒီစားပြတဲ့အတွက်ဇလန်းတပုတ်ရေးပြန်ချစ်တဲ့ပြင်ရေးပြရမည့်စာမူအတွက်စဉ်းစားကန်းဝင်မိပါတော့လဲအပူချိန်ပြန်တဲ့ပြင်အုံနောက်တွေဆိုဝေကစဉ်းစားမရဖြစ်နေရပါသည်ထို့ကြောင့်ကျွန်တော်ဒီရွှေနှုတ်အုပ်ချေချာကတောင်းရင်အချိန်ပြုံးနေကကျွန်တော်အိမ်မ
ตัวยักษ์ก็เห็นนี่ดูจะน้องไม่สวยจีกูละใจดีจะน้องอันนี้เรียนวันทันไรบ้างดีย่อกูละใจอ่ะหมอปีตัวอ๋อยืนนี่ต่อไรอ๋อเจ้าสุเบกูเอาเด้งไก่ท่านเนี่ยขมย่าอากูบาดจะแล้วหนุ่ยยืนนี่ละเลยบ่ะยืนนี่ละมันหกูบิวยืนมันลุ้นเส้นใจนี่ละปูลงลุ้นพามาเส้นใจไม่อยากหุบเช่นนี่เลยได้จังเอเอเจเจยืนนี่เป็นทันต้องนี่ละท่านเนี่ยที่เราหนีบุเจเจจีได้มาขมย่ากับเพื่อนตัวพี่เปลี่ยนละละฮู้มาเปลี่ยนจะหน้าเบาบิ้วจะไม่
မယုံတဲ့ခမားကနဂရော်စီဘာသွားလောက်တာလဲကျွန်တော်မိမကြောင့်မော်ဗျာကျွန်တော်မိမအင်ချမ်းမြေအကျိုးတော်ဆောင်လုပ်နေတာခမားသိတယ်မဟုတ်လားအင်းသိတယ်လीဒီရက်ထဲမှာအင်ချမ်းမြေတွေဈေးကောင်းလို့ခမားမိမတတ်တော်အစဉ်ပြေနေတယ်ကြားတယ်အေးဗျာအဲ့ဒီလိုအစဉ်ပြေနေတာသူ့အချင်းကြီးတွေကိုကိုယ်ပွက်စည်းကအကူညီတောင်းလို့အစဉ်ပြေနေတာဆိုပြီးအချင်းကြီးတွေကိုထိုင်ကနာပေးကြလို့ဆိုပြီးငကတော်သွားခေါ်ခိုင်းလို့အဲ့ဒါကိုခမားကမတားဘူးလားကျွန်တော်ကကိုယ့်ရဲ့ကံညာဝရိယကြောင့်ခုလိုစီးပွားတတ်တာလို့ပြောပြီးတားပါသေးရဲ့ဗျာဒါပေမဲ့ကျုံမိမကသူယုံကြည်တာဆိုဘလို့တားတာမရတဲ့မိမဗျာဒါကြောင့်ကျုပ်လည်းနားပူမခံနိုင်တာနဲ့သွားခေါ်ပေးရတာဗျို့ခမားမိမကလည်းဗျာနောက်ကိုယ်ကွယ်မှုနဲ့ပတ်သက်ပြီးတရားပွဲတွေမှာဆရာတော်ကြီးတွေကအယူမှားတွေကိုစွန့်လွှတ်ဖို့ဟောပြောနေကြဆုံးမလမ်းပြနေကြတာခမားမိမမကြားမိဘူးလားကျုပ်တို့ဗုဒ္ဓဘာသာမှာကံတာလင်အမိကံတာလင်အဖားလို့ဆိုထားတယ်မဟုတ်လားခမားမိမကိုမိတ္တခါကယောဂမဖြစ်တဲ့မိကရာတတိကိုပြောတဲ့ဇကားနဲ့ပြောရမလို့ဖြစ်နေပြီဘလို့ဇကားများလဲဗျာပြောစမ်းပါဦးခမားသိချင်ရင်ပြောပြပါမယ်ကိုလာကြရင်အဲ့ဒီဇကားစုံလေးကခမားတယ်မကဘူးဗုဒ္ဓဘာသာဝင်အမျိုးကောင်းသားသမီးတွေပါတိတိနဲ့ဇကားလေးဗျာကျုပ်တို့မြန်မာလူမျိုးတွေဟာဗုဒ္ဓဘာသာအပြည့်ခံယူထားကြပြီးမြတ်စွာဘုရားဟောညွန်ပြခဲ့တဲ့တရားတော်အတိုင်းကျင့်ကြံနေတိုင်းမှမချိကြပဲတချို့ကဥပ္ပစေရာကံကံနဲ့တည်တဲ့နတ်စိမ့်တွေကိုကိုးကွယ်ပါသားပြီးအယူမှားနေကြတဲ့သူတွေကအများသားကလားအဲ့ဒါကံဤအကျိုးကိုမသိလို့မယုံကြည်လို့အယူလွဲနေကြတာအခုပြောမယ့်ကောက်နှုတ်ချက်ကလေးကိုခံပြားသိရင်မသိသေးတဲ့သူတွေကိုတဆင့်ဖြန့်ဝေပေးနိုင်တာပေါ့ဗျာထို့နောက်ကျွန်ုပ်သည်ရေနွေးတစ်ခွက်တောက်လိုက်ပြီးဝိသာကဇာကြောင့်ကိုပြောပြရပါတော့သည်မိသာခါရဲ့ရကမဖြစ်တဲ့မိကရတထေဟာမြတ်စွာဘုရားကိုကိုးကွယ်သူမဟုတ်ပဲအစေလက်ကတကတွန်းတို့ကိုကိုးကွယ်သူဖြစ်တယ်ဝိသာခါဟာမိဘတွေသဘောတူညီမှုနဲ့အိမ်အောင်ကြခဲ့ပြီးရကမဖြစ်သူတန်းလိုက်လာခဲ့ရတယ်မကြာမီမှာပဲမိကရတထေဟာမင်္ဂလာဆွန်ကျွေးလုံလို့ဆိုပြီးအစေလက်ကတကတွန်းကိုဖိတ်ခေါ်လိုက်တယ်အရှင်ကြီးတို့ကြွပါကြွပါပြီးတော့အင်ကအစေပါးတွေကိုယဟန္တာတွေကြွလာပြီးဖြစ်လို့လာရောက်ဖူးမြော်ရန်ရွှေမတော်ဝိတာခါကိုခေါ်ခိုင်းလိုက်ပါတယ်။ယဟန္တာဆိုတဲ့အတန်ကိုကြားရတော့ဝိတာခါဟာဒရချံဖိတ်ကြီးညိုဝမ်းမြောက်စိတ်နဲ့အလင်းအမြန်ထွက်လာတဲ့အခါမှာခနာကိုအပေါ်ပိုင်းပလာနဲ့ပြည့်ရော့တပကိမ့်မဲ့နေတဲ့တကယ်တွန်းတို့ကိုမြင်လိုက်တဲ့ဆိုရင်ပဲ"အိုးယွန်းချပွဲကောင်းလွန်းသူတွေပါလား။ယွန်းမှုကောင်းလိုက်တာနော်"အဲဒီလိုပြောဆိုပြီးအခန်းထဲကိုပြန်ဝင်သွားပါတော့တယ်။တထင်းကြီးအမင်းကြီးပါအရှင်ကြီး"တင်ဟာငါတို့ကိုတက်ဝင်ယုံကြည်ကိုးကွယ်သူဖြစ်ပါလေရဲ့"တင့်ရဲ့သားကိုအခြားအမျိုးသမီးတယောက်ယောက်နဲ့မပေးစားပဲဂေါတမယဟန်ရဲ့တပည့်မနဲ့မှပေးစားရသလားတိကတော်မူပါအချင်းကြီးတို့ကျွန်တော်မျိုးချွေးမဟာအသက်အရွယ်ငယ်သေးပြီးအသည့်မကျယ်သေးတဲ့အတွက်ခုလိုပြောဆိုမိတာကိုခွင့်လွှတ်ပေးတော်မူကြပါတင့်ရဲ့မျက်နှာကြောင့်ဒီတခါတော့ခွင့်လွှတ်ရတာပါလေအဲ့ဒီလိုဖြစ်ပြီးမကြမီတနေ့မှမိကရာတထေးကြီးဟာရေမရောတဲ့နှုတ်ထမင်းကိုချွေခွက်နဲ့စားတောင်းနေစဉ်ယဟန်တော်တပါးဟာအင်းချင်းမှစွန့်အလွန်ငါရက်တော်မူပါတယ်တထေးကြီးဟာတကယ်တော့တို့ကိုကိုးကွယ်သူပြီးပြီးယဟန်တော်ကိုမမြန်ပြုတ်ပြီးသူစားတောင်းနေတဲ့နှုတ်ထမင်းကိုဟန်မပြတ်စားတောင်းနေလိုက်တယ်အဲ့ဒါကိုဝိသာခါကမြင်တော့အင်းချင်းကိုထွက်လာပြီးယဟန်တော်ကိုယူသေးစွာချက်ထားပါတယ်ကတော်ဆုံးပါဖေဟာတိခန့်တော်မူပါတပည့်တော်မကြီးဖခင်ဟာအစာဟောင်းကိုသာစားနေခြင်းဖြစ်ပါသည်ဖေဟာ
အဲ့ဒီလိုခြောက်တဲ့တော့ရဟန်းတော်ဟာဆက်လက်ကြသွားပါတော့တယ်။ဝိဒါခာရဲ့ခြောက်တဲ့ချက်ကိုကြားလိုက်ရတဲ့မိဂါယာတတိယအလုံးမဲ့တော်တော်ထွက်သွားတော့တာပေါ့။ဟဲ့ဝိဒါခာနင်ဘလို့ပြောလိုက်တာလဲယင်။ငါ့ကိုအစားဟောင်းစားနေသူလို့ပြောလိုက်တော့ငါမစင်စားနေသူလို့ဆိုလိုက်တာပေါ့လေ။ရောက်ခမကိုအခုလိုရရင်ဆန်းဆိုင်နဲ့အယုဒီကိမဲတဲ့နင့်လို့ချွေးမမျိုးကိုငါအလိုမရှိတော့ဘူး။အခုပဲနင့်
ပြပါသည်သူ့ဖြစ်ပါပြီထိုတရေကြီးချစ်ဦးဤအဆုံးမကိုသာနာခံပါမည်ဝိဒါခာဤဖြစ်ကြကြမကန်နေတဲ့အတွက်တထေကြီးမိဂါယာဘာမှပြန်မပြောနိုင်ပဲဖြစ်သွားပါတော့တယ်ဟုတ်ပါသည်ဝိဒါခာရဲ့ဖခင်တနေဆရာတထေကြီးဟာအွယ်မရောက်မကြီးမြောက်သေးခင်ရောက်မှအင်ကိုလိုက်ရမည်တမင်းငယ်အားစိတ်မချတတ်ပြီဝိဒါလီပြီမှမိဂါယာတထေနဲ့အတူလိုက်ပါလာတဲ့တထေကြီးချစ်ဦးထံမှသူ့ရဲ့အချို့မကြီးတဲ့ချစ်သ
Aten tete jiroga, pagan yama navy, Chenokuza, asaza ayaya, Amyamadoram yachi, Tamileo, Totin soma bera mujaba, Sejaba as with the heji, Tamilia, Cheno toy tami a yengedo, Sanchang pame, Cheno ykamekamado, Migaya tete gale, Withaga, Kaling e mali, Malay mabe, my mami gedimia, Chibaga, Sele mamma, Masompiabe, Chenote at Jangjava, Chenokura labi, soma bibame. Eidonga, Migaya that he are the Bodo Gibu, Conin Geramo, Yakuru Pitanam Chilare, a Camaro, Vidaga, Biore, and I, that Hedgesi Ugo Pejabi, Dinaya Dodabo. Yang Yenu, Yakuaga, to know you trim up you do, Vidakadi, to know as a hung or sunny do. Mayumate Malay Mesa, Ninyando Sagago, so bad a be. Tuma, a man and told the be, Yakuru Peja Dinaya Jim Chabare. Tami Vidaga, then Yakama that Hedgi, Dinajadi, Manga Madalo, Manga Madi a Pejido. Midi Adrejang, Ido Pioso Wada Nichitami Widaka. O Paga Aya Taga, Janoma, Liza Chicken Yabada Tatimino. Legato, Janoma Pioso Dozagadi. Nyanyano the Borane Pioso Zagamahoba. Janoma Solodima, Janoma Yokamadi, Chipoama Puga Budo, a day Gamuga, as a hango, Yakuba Wari, Gamonzoa, Kansas Satan Legend up here down, Solo Jim Chabadi Pagano. Yang Yi Migaya, Ido Solaye, Naroi the Miri, Abi Maji, Thea, Kamia Dozagago, Pioso Jim Chidi Mahobala, Eri Dadakali go Ji, Kamiaro, Janoro Damaga, Donsa Daboma, Jeleni Dadu, Aloa, Sisi Bowari, a Pugare, Kamu Makamuga, as a Hound Rego, Kubawama, Pian Satabi, Kanjo Soto Rego, Kazani Jayadababe, Kula Jaye, Erilo, as a Hound of Pian Sajaya Niama, Ku a Debohaga, Pugare, Kudo, Akudo, a Jobego Matibe, Tele, a Debe Kabi. Gango soga milu, neema, Jacka Jayade, Taragasa Dodi, Chide, Gula Jaye. Kamazagago, General Toto Sigwin Sadabi, go on thinking. Genoga, Mema Gugu Yonginida, Purori, Nagarodri Neda, Tibiusa Niabi, Nizile, Comuni Longan Rineda, Achenko Niadu Soro, Pada Yin and Nene Kingwa Nimida, a meme. Pada Yisa Biri Jarole, Sigma Pepe Melilla Piedo, Kamiano Pada Yin and Makinqua to the Siga, Matazia Lirigo, Jati Jena, a meme. Tama, Kumachinja nine dirado. Abim Pepe on no chow nine dirabobia. Go that the mid regole, Pian B. Piopia, so one nine abo. Genoga, Piopia, Pamaji Baubia. Kamiata, Indian Nakjane, Maymaga, Yandrini, Omeno. Geno Maymago, Geno by Maribia. Biro Nigale Tipunido. Kuro, a jade hemma, Kunaye, a jochi as a garri, not homi. A champion, Geno, a drepo gomare. Kamiata, Geno Jang, a lupia ma, Genoga, so yena. So ye mini nebu, Jole Pulon, Obama, says Amiabe. Ninian at Tinyra. A good come yaw la mazaga pioso ye. Yes, I lady the ye ye polalo. Come yaw go round, Jesu de Yamalo Chenevi. Gay, come yaw the genet, Zadogo. Geno Piopiame, not how. Nothing to break them yanje. As I hung was only to me, so the Yopia's a landing guard of Dinia Made may be some dababino. Now yet, Dimale, ye go mulier. Then yet, to me, so the Yopia's a land, a cancer goes a lap, Pepia be the Alma Soro. Maruye, little young me, a rooch and a little. Lion Savado Rabido, some you in Hazen Bija Baunu Pioye. Better Rugo knows that I buy it, eh? Nazen Bija to breathe them ya alone, eh? Mulan Chido and the Yam Yango Pansai Nanjabazi, eh?